ပရိသတ်များအားလုံးပဲမင်္ဂလာပါရှာအာခသွေးချန်နယ်ရနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့ပရိသတ်တရားအတွက်တင်ဆက်ပေးဖို့ရွှေချက်ထားတဲ့အကြောင်းအရာလေးကတော့ဇူလိုင်19ရက်နေ့ကလုံးဦးစောပုံရိပ်ဆွဲကြောင်းလေးကိုတင်ဆက်ပေးကြပါမယ်ပရိသတ်တရားစီစဉ်လေးမစတင်ခင်ကျွန်တော်ရဲ့ channel ကလုံးစောသည်ဘန်ကောက်လုံချီနှင့်ရှက်ဖြူလက်ရှိကိုဝတ်ထားသည်ကလုံးစောကတပည့်များလှုပ်ကြဲရေးကိစ္စမဆောင်ရွက်မီအိမ်တွင်၌တယ်လီဖုန်းနားရင်ရှိနေသည်တယ်လီဖုန်းနှင့်အစီအစဉ်လုပ်နေသည်မနက်စင်၌ခွဲရှောက်ဖို့လိုရလို့ပြောဤစင်၌ကြကြော၌ကလုံးစောရဲ့တပည့်များလည်းလက်နက်ကိုစီနှင့်ထွက်သွားကြသည်ဦးစောကတင်းငင်စွာဖြင့်ရှိနေသည်ထိုနေ့ကမိုးကလည်းတပွဲပွဲနှင့်ကလုံးစောကလည်းတင်းငင်လာသည် တပည့်များပြန်လာပြီတပည့်များကဆရာဖြစ်သူကလုံးစွာမြင်လျင်အောင်ပြီးအောင်ပြီးလို့အော်၏အောင်ပြီးလို့ကလုံးစွာကလည်းပြန်အော်၏မင်းတို့အားလုံးတောင်းဝင်ကြရသူတွေဖြစ်တဲ့အတွက်မင်းတို့ကိုဘောက်ဆူကောင်းကောင်းပေးမယ်မင်းတို့ပင်မလာကြပြီနားကြအောင်လို့ဦးစောကတင်းငင်စွာပြော၏ဦးစောတပည့်များကလည်းအေးဆေးစွာပင်မိမိတို့နေထိုင်ရာတန်လျှာစီကိုပြန်သွားကြသည်ဦးစောလည်းနေအိမ်တွင်ကိုပြန်ဝင်လာခဲ့၏ ထိုစဉ်တောင်းကျန်းသူနှိမ့်နေတက်မှဘူသိန်းဟန်နဲ့အပေါင်းပါရဲဘော်တို့ကလုံးစောအိမ်ကိုရှောင်လာခဲ့ကြ၏ဘူသိန်းဟန်ရှောင်လာလျင်ကလုံးစောလည်းအခန်းတွင်ကထွက်လာ၏သူသည်ဘန်ကောက်လုံချီနှင့်ရှက်ဖြူကိုဝတ်ထား၏လက်တွင်၌အရက်ခွက်ကန်လျက်ဘူသိန်းဟန်ကကလုံးစောကိုမြင်လျင်ကျွန်တော်တောင်းကျန်းသူနှိမ့်နေတက်ကဘူသိန်းဟန်မှလို့မိတ်ဆက်လျင်ကလုံးစောကကောင်းပါပြီလာကြပါလို့ခေဦးကျော်ပြုပြီးတော
ဥဝင်ကိုရှာကျင်လို့ပါလို့ပြောနေစဉ်ကျဲလောင်တော့တနတ်တန်တစ်ချက်ထပ်ပေါ်လာသည်ဘုတ်တိုင်ရောက်ဖွဲ့ကလည်းတနတ်တန်လာရစီကိုတုံပြန်ပြစ်ခတ်လိုက်တနတ်တန်ရဲ့အတူညင်းညူတန်ကိုကြားလိုက်ရ၏တစုံတယောက်တနတ်ထိမှန်သွားပြီလို့သိလိုက်ရ၏ထို့နောက်ဘုတ်တိုင်ရောက်ကဥလူတွေကိုဥပြောထားပါသူတို့ပြစ်လို့ကျွန်တော်တို့ဘက်ကတယောက်နှစ်ယောက်ကြားသွားနိုင်တယ်လို့ကျွန်တော်တို့ပြန်ပြင်ဥရောပက
อุโซกาตุระเผ่เมียอาชิยาโกจิไลเปมินุมะเป็ดจะเนตรุกะโทเอ็งมาชาจินาชิโลลาชาโลออเปียวไลซอซอกาตะนะเนเป็ดตุมาป้องจีผิดตะเกะโตตะนะมันฤญิญญุไลตุมาเลป้องจีเป็นผิดเตมะจามิเชตะพ่อเมียชาลาตะเพียงอุโซเนอะปองปารัวเชลัตตุอะไลเตตองจันตุเนเนยะตะพ่อเหมอุโซเอ็งตรึงชาพุยามาอุโซเอ็งตรึงมาชิเรชิกันเนไนตะนะเมียจีเมียโกตุยะอิ ထို့အတူလက်နက်တိုင်းမှာလက်နက်များအားလက်မှတ်တူးနဲ့ထုတ်သူမှဥစောဖြစ်ပြီးရောဥစောနဲ့ပြည်သူ့ရှာအရာရှင်များပူးပေါင်းမှုများပေါ်ပေါက်ခဲ့သည်ထို့ကြောင့်ရှယ်တက်ဖွဲ့မှခလုံးဥစောနဲ့အပေါင်းပါရောနိုင်ငံတော်ပုံကံမှုနဲ့တရားစွဲဆိုခဲ့ပါသည်ဟုတ်ကဲ့ပါရှင်ပရိသတ်တွေရဲ့ဒရက်တင်းနဲ့တင်ဆက်ပေးခဲ့ရတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေ